အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆရာကြီးဥတုခရဲ့အကြော်တရားဗုဒ္ဓသမီးတော်များဆိုတဲ့စာအုပ်ကိုဖတ်ပြသွားမှာပဲဖြစ်ပါတယ်ရှင်ဒီစာအုပ်ထဲမှာဆိုရင်မတိ၍လိုချင်သည်တပေါင်းမကလေးတည်တံစာမကလေးလှဧကရီငဖောင်ရိုးမကလေးလင်များ၍တရားရသည်ဖေးကိုအမွေပေးသောသမီးတနာယူမကလေးဆိုပြီးရဟန္တာထီရီမာကြီးတွေရဲ့ဘဝစကြောင်းကိုယတဆန်ဆန်ရေးဖွဲ့ထားတဲ့ဝိတုဇလန်တို့ရှစ်ပုတ်ပါဝင်မှာဖြစ်ပါတယ်။ဖေးကိုအမွေပေးသောသမီးဖေးကိုအမွေပေးသောသမီးထိုစကားမှာအမှန်ပါသည်ကျွန်ုပ်ဤယင်းဤသမီးချစ်မညီသောယောဟန်နီဝေသာလီပြည်တွင်မဟာတာလပုံနာကြီးဟု၍ထင်ရှားခဲ့သည်မှာပစ္စည်းဥစ္စာကျွဲဝခြင်းဝေဒပညာပြည့်စုံခြင်းပြမနာအမျိုးဖြစ်ခြင်းစသည်တို့ထက်ကျရင်လက္ခဏာလိမ္မာရေးချစကားပြည့်ပြည့်ချစ်ဖွယ်အိမ်တွေတည်တည်ညီသမီးယောဟန်နီ၏ဂုဏ်သတင်းကြောင့်လည်းဖြစ်ပါသည်တူရဲသောမိခင်မဲ့ယေဒနာလေးအားမရှိမရဆိုသည့်စကားကိုမကြားမတွေ့ရအောင်အလိုလိုက်ရခြင်းမှာကျွန်ုပ်အတွက်စိတ်ချမ်းသာသောပီတိဖြစ်ပါသည်သမီးယောဟန်နီသည်ပြိုမြင့်ငယ်ရွယ်သူဖြစ်လင်ကစားပွဲလန်းသပင်အပျော်ပါများချက်ဘာသာရေးရာတို့ကိုစိတ်ဝင်စားလေးရှိရာယခုတလောလူသားဖျားဆိုသူများဝေတာလီသို့ရောက်လာတိုင်းဂုံရီတန်းတူအဖော်များနှင့်တွားရောက်ကြည့်ရှုဆက်စုတက်ပေသည်ကျွန်ုပ်အနေဖြင့်ထာဝရဖြစ်သောမဟာဗျမနာကြီးထက်ခိုင်လုံကြသည်မဟုတ်သမီးအတွက်တုံလုံးခြောက်ခြားစရာစိုးရိမ်ပွေမရှိပါသဖြင့်အပျော်ပါအလို့ငါခွင့်ပြုလိုက်သည်သာများပါသည်လူတို့ဤသဘောကပုဂ္ဂိုလ်သူဝါဒသူဆိုလျင်ကြည်ခြင်းမြင်ခြင်းကြားခြင်းနာခြင်းကြားသည်မှာဓမ္မတာမဟုတ်ပါလောငယ်ရွယ်သူတို့ကပို၍တက်ကြွတတ်စမြင်ပုရာဏကတ္တပမခလီဂောတာလကိစ္ဆယနာအဇိတသိစီနာလပုတ္တကျွန်ုပ်တို့ဝေသာလီတို့ထိုလူသားဖျားများတယောက်ပြီးတယောက်တပါးပြီးတပါးအချမ်းရံတပည့်သားမင်းများနှင့်ရောက်လာကြပြီးသူတို့၏ဝါဒရေးရာများကိုဟောပြောသိမ့်သွင်းခဲ့ကြသည်ထို့သို့တူပြီးတူတယောက်ပြီးတယောက်ပေါ်ပေါက်လာတိုင်းသမီးယောဟန်နီနှင့်သူ့အပေါင်းအသင်းများတွား၍ဆက်စုလေးရှိသည်ဘယ်နဲ့လေသမီးညီတွား၍အကဲခက်သောဖျားများအကြောင်းပြောပါအောင်ဟုပြောလာသောအခါတိုင်းကျွန်ုပ်ကရေသွမ်းသွေးရသည်အိုးဖခင်သူတို့ကိုသူတို့ဖျားလို့ကြွေးကြော်ကြပါတယ်တပည့်နောက်လိုက်များလည်းရှိကြပါတယ်ဒါပေမဲ့အိန္ဒြေကတော့ကြီးညိုစရာလေးစားစရာမျက်နှိုးစရာသမီးမမြင်ခဲ့ပါဘူးဖျားများဟာအဝတ်တောင်မှမဝတ်ဘဲအချီနီကိုလုံးတီးနေကြတာကရှက်ဖွယ်လီလီဖြစ်ပါတယ်ဝါဒတွေလည်းမိမိကိုမိမိအလွန်ကျူးနှိပ်စက်ပင်ပန်းခံခြင်းကောင်းမှုမကောင်းမှုဟု၍မရှိခြင်းရှိဘဝဆိုတာမရှိခဲ့နောင်ဘဝဆိုတာမရှိယခုဘဝသာတက်အပ်ထင်လင်းဖြစ်နေခြင်းကြောင့်ကာလဒေသပယောဂအလျောက်တက်ဖြတ်ခြင်းခိုးယူခြင်းလှည့်ဖျားခြင်းအပျော်ပါလိုက်စားခြင်းဆိုတာတွေကိုမစိုးမရွံ့လုံနိုင်တယ်ဆိုတဲ့ဝါဒတွေကိုသမီးထိတ်လန့်ခဲ့ရပါတယ်သမီးယောဟန်နီဤစကားကိုကျွန်ုပ်လေးစားလိုက်ရပါသည်အကောင်ဆိုးကိုခွဲခြားဝေဖန်နိုင်သောစင်စင်တုံတရားကိုကျွန်ုပ်ဝမ်းမြောက်ဝမ်းသာထောက်ခံပါသည်သမီးယောဟန်နီရဲ့အမျှော်မြင်ဉာဏ်ရှိမှန်းသိလို့အဖေစိတ်ချစွာလွတ်လိုက်တာပေါ့သမီးရဲ့တကယ်တော့အဖေတို့ရဲ့ထာဝရဗြဟ္မာကြီးသာကိုးကွယ်ရာဖြစ်ပါတယ်ကွယ်ဟုနှစ်သိမ့်လိုက်ရပါသည်အခုထိတော့သမီးလက်ခံထားရမှာပေါ့လေဟုပြောရာကျွန်ုပ်မှာတစိမ့်စိမ့်ကြီးကချစ်မကြီးဖြစ်လိုက်ရပါသည်ရပောင်းများစွာမကြမမြင်လိုက်ပါချေသမီးယောဟန်နီကသတင်းတရက်ဆောင်ခြင်းပြောပြလာပြန်ပါသည်အဖေကျမတို့ဝေတာလီကိုရောက်လာခဲ့တဲ့ဖះ6ယောက်ကိုကောသလဘုရင်ကြီးကနန်းတော်ပင့်ပြီးစုံစမ်းတော်မူတဲ့အမေဘုရင်ကြီးကိုယ်တိုင်စိတ်ဝင်စားတဲ့လားသမီးဘုရင်ဤကိုကိုွယ်ရာချီးမြှောက်ခြင်းခံကြရပြီလားဘယ်ကိုကိုွယ်ရာဖြစ်နိုင်ကြပါမလဲအဖေဘုရင်ကြီးကဖះ6ယောက်ကိုတင့်တော်လျောက်ပဲ့ရာမှာထိုင်တော်မူကြပါလို့ဖိတ်ခေါ်လိုက်တယ်ဆိုရင်ပဲပလင်တို့တလွန်တို့စားတဲ့မြင့်မြတ်တဲ့နေရာတွေမှာမထိုင်ဝန်းကြသဖြင့်
နန်းကျမ်းပြစ်မှာသာအသီးသီးနေရာယူကြတဲ့ဟင်ဒါနဲ့များသူတို့ကိုသူတို့အတူမရှိသောဖျားလောကမှာအမြင့်ဆုံးအမျက်ဆုံးပုဂ္ဂိုလ်တွေလို့ကြွေးကြော်ရသေးသလားဘယင်ကိုကြောက်ရွံ့ယိုသိနေကြကလေးကဘယင်ထက်အောက်တန်းကြပါတယ်လို့အလိုလျောက်ဝန်ခံရရောက်ကုန်ကြပြီပဲရှက်စရာဒါထက်ရှက်စရာကောင်းပါသေးတဲ့အဖေဘယင်ကြီးကအဖေမြင်တယ်လို့မြင်ပြီးအထင်သေးသွားတယ်ထင်ပါရဲ့ကဲတင်တို့သည်တရားအပေါင်းကိုသိမြင်သောဗုဒ္ဓဟုဝန်ခံကြပါသလောလို့မေးလိုက်တယ်ဆိုပဲ။အော်ဒီလိုပုတ်ပွလင်းလင်းမေးတော်မူလိုက်တဲ့လားဒီတော့ဘယ်လိုဖြေကြတဲ့လဲဒီလိုရရဲတောင်းမေးတော်မူလိုက်တော့မင်းဆိုတဲ့အရှင်ဝါကြောင့်ကြောက်လန့်တုံလို့ပြီးကျွန်ုပ်တို့ဝေမခံပါလို့ဖြေပြီးနန်းတော်ဘောကပြေးစင်းကြတဲ့ကျွန်ုပ်မှသမီးဖြေလိုက်သောစကားကိုကြားလိုက်ရသည့်အခါပွဲတပင်မှလူရှင်တော်တယောက်ဤဟာသားကိုကြားလိုက်မြင်လိုက်ရတဲ့ကဲ့သို့ဥလိုက်သေးလိုက်ရေးလိုက်ရပါသည်ကဲအရှိတော်ကွဲကုန်ပါပကောလားဖျားကြီး6ဆူရဲ့ဒါတောင်မှသူတို့ရှက်ကိုတော့သူတို့မိုးကြိုးပစ်ထန်းလက်ကကာကွယ်ပြောလိုက်သေးတဲ့အဖေရဲ့သူတို့ကိုကြည်ညိုပြီးပင့်သွားကြတဲ့ပုဂ္ဂိုလ်များကမခံကြီးမခံတာနဲ့ဘာဖြစ်လို့ဗုဒ္ဓဟုဝေမခံကြတာလဲလို့မေးတာကိုငါတို့ပြောတာကိုဘယင်ကြီးကမေးုံလျင်ဘယင်ကြီးအာကုသူဖြစ်မှာတနာမီတို့ဘာလို့ဖြစ်တဲ့လေအဲ့ရောထိုစကားကြောင့်တားဖားနှစ်ယောက်စလုံးပြုံကြပြန်ပါသည်သမီးယောဟနီကသူကလောက်ဓမ္မရေးရာကိုစိတ်ဝင်စားသောသူတည်တည်လေးဖြစ်ပါသည်အပြစ်ကင်းသောဝါဒနာကိုကျွန်ုပ်အနေဖြင့်ချုပ်ချယ်မှုမပြုလိုပါချေဤသို့ဖြင့်ယလအတန်ကြာသွားပြီးသည့်နောက်ဩဂေါဒီယသတင်းဖြစ်လာပြန်ပါသည်ဂေါရမဗုဒ္ဓဝေတာလီတို့နောက်လိုက်နောက်ပါယဟန်တန်ခါများချန်ရန်လျက်ကြွားရောက်လာပြီးဝေတာလီပြည်သူပြည်သားများလှုပ်လှုပ်ရွရွရှိနေကြပြန်သည်အရက်ထဲတွင်၎င်းဈေးများတွင်၎င်းပွဲလန်းသပင်များတွင်၎င်းရုပ်စောအစုံတေတင်းကုတ်တွင်၎င်းပြန့်နှံ့နေကြသည်ဤတွင်သမီးယောဟနီကအပေါင်းဖော်များနှင့်အတူဗုဒ္ဓရှိရာသို့တွားခွင့်တောင်းလာပြန်တော်သည်သမီးကတဲဒုက္ခရှာပြန်တကူသူလည်းအထက်ဆရာကြီးတွေများလို့ကြော်စောတဲ့အရှိန်ဟုန်တော့ပျောက်ကွယ်သွားမှာမဟုတ်လားအဖေစနီးနာပြီးပါပြီကပိလဝုပြေရှင်ဘရင်တုတ်တော်ရနာရဲ့သားတဲ့အသက်အရွယ်မှာတိတ်စည်းဆရာကြီးများထက်ပင်ငယ်သေးတဲ့ဟုကျွန်ုပ်ကပြောသည့်အခါအသက်အရွယ်ငယ်သည်ကြီးသည်ကအဓိကမဟုတ်ပါဖခင်မင်းဧကရသားငယ်ကိုငယ်သည်ဟုမထီမဲ့မြင်မပြုထိုက်တဲ့ကဲ့သို့မွေပွေးမွေဟောက်ကိုငယ်သည်ဟုမယွမကြောက်မတုံးသက်ထိုက်တဲ့ကဲ့သို့လောက၌အဟိချင်းဩဇာအာဏာနှင့်ပညာသီလသာအဓိကထားသင့်သည်ဟုသမီးယူဆပါတယ်အကျဉ်းလက်ကြသောသမီးကိုကျွန်ုပ်ဝမ်းသာအံ့ဩမိတော်လဲလူကြီးပြီးတိတ်ခါကိုဆဲလိုသည့်သဖြင့်ဤသို့ဆက်လိုက်ရပါသေးသည်သမီးလောကမှာသူလိုကိုလိုလူကမွေးတဲ့လူသားကဖျားဖြစ်နိုင်ကောင်းသည်မဟုတ်စင်စစ်တော်ကဖျားဟုသည်အနန္တတကုရှင်ဖန်ဆင်းရှင်ကဲတင်ရှင်ဆိုသည်မှာအနန္တစัจ java လာတောတောင်ရင်းမြေသမုဒ္ဒရာနှင့်တကွအမျိုးလေးပါသောလူသားနှင့်တရဝါတို့အကုန်ကိုပြုလုပ်ဖန်ဆင်းပေးနိုင်တဲ့မဟာဗြဟ္မာကြီးသာလင်ထာဝရဗုဒ္ဓဖြစ်ကြောင်းသမီးယုံမှမရှိလင်ဟုကျွန်ုပ်ကနှစ်သိမ့်လိုက်ရပါသည်။အိုချစ်စွာသောဖခင်တို့ဤထာဝရဘုရားဟုဆိုသောမဟာဗြဟ္မာကြီးကိုဖခင်ကိုယ်တိုင်မြင်ဖူးခဲ့ပါသလား။ထိုဘုရားကြီးဤဩဝါဒနှင့်ဓမ္မရေးရာကိုဖခင်ကိုယ်တိုင်သူထံမှနာကြားမှဲ့ယူခဲ့ပါသလား။သမီးအနေနဲ့ကတော့ကိုယ်တိုင်မျက်ဝါးထင်ထင်မြင်တွေ့ဖူးမြော်အကဲခတ်ကြည့်ရှင်ပါသည်ကိုယ်တိုင်ဟောသောတရားဝါဒကိုနားနှင့်ဆက်ဆက်တအပ်တိချာကြားနာပြီးမှမိမိကိုယ်တိုင်ဝေဖန်သုံးသပ်အဆုံးအဖြတ်ပြုလိုပါသည်။အိုဖခင်သမီးသွားပြစီအကောင်ဆိုအကျိုးရှိမရှိသိနိုင်သောပဏိဗံအရာမှာသမီးအိုင်ယုံကြည်စိတ်ချရသည်မဟုတ်ပါလားဖခင်ဟုဆိုလာသောအခါကျွန်ုပ်မှာမတားတာတော့တသက်လုံးအလိုလိုက်လက်စားနှင့်လိုက်ယုံသာရှိပါတော့သည်သမီးယောဟနီကကိုယ်တိုင်ကိုကြဆန်တရမှကျင့်တဲ့သည့်အလေးစရိုက်ရှိသူတည်
သူ့ပေါ်တွင်ကျွန်ုပ်ယုံမတန်တရားမရှိပါချေထို့ကြောင့်စိတ်ချလက်ချထင်ထားလိုက်သည်ဂေါတမဗုဒ္ဓထံမှပြန်လာသည့်အခါထိုပုဂ္ဂိုလ်၏ချွတ်ယွင်းချက်နှင့်အကြောင်းယုတ်တိမတန်မှုများကိုကျွန်ုပ်အားပြန်၍ဖောက်တယ်ချနေပါလိမ့်မည်အလွန်တရာခေါင်းပါချိုးချံ၍အဝတ်မစီးအချီးနီးသောကိုယ်ကာယဖြင့်ကြမ်းတမ်းစွာကျင့်ခဲ့ကြသည့်ဆရာကြီးများထက်နုနုနယ်နယ်မင်းစည်းစိမ်အလေတွင်ခံစားဆန်စားခဲ့ဘူးသောမင်းသားငယ်တိတ်တထဝေအဖေတရားထူးများရှိနိုင်ပါလိမ့်မလဲ။သမီးယောဟန်နီအတွက်သွားရကြိုးနှက်ပေလိမ့်မည်မဟုတ်ပေတကား။သို့တော့ဗုဒ္ဓထံမှပြန်လာသည့်အချိန်မှစ၍သမီးယောဟန်နီ၏ထူခြားပုံကလေးများကိုအကဲခတ်လိုက်မိပါပြီ။သမီးသည်အခါတိုင်းကဲ့သို့မြင်ခဲ့ကြားခဲ့ဘူးသမျှကိုတင်ပြဆွေးနွေးခြင်းမပြုကိုမူရာနှုတ်မူရာတီတီငိမ့်ငိမ့်နှင့်အိန္ဒြေခံညာနေတော့သည်ရွှင်လန်းကြည်လင်နေသောစိတ်ဓာတ်ကသူ့မျက်နှာဝဲအရေးဟန်နေသလိုတွေ့ရသည်ဘယ်နဲ့လဲသမီးအရင်တုန်းကဖျားတွေအကြောင်းဖောက်တယ်ချသလိုအခုလဲအဖေကိုဂေါတမဗုဒ္ဓအကြောင်းမပြောတော့ဘူးလားကွယ်ဟုစကားဆလိုက်သည်။အိုးကျေးဇူးရှင်ဖခင်သမီးစန္ဒအဝါဝါကိုအလိုလိုက်စွာခွင့်ပေးပါသောဖခင်အားသမီးယူသည်မျက်နှာရှိခိုးပါသည်။ယခင်ဖျားဆိုသူများအကြောင်းကိုတခွန်းတပါးသားနှင့်ပြောပြပြည့်စုံနိုင်တော်လဲယခုသမီးတွေ့ခဲ့ရသောဗုဒ္ဓအကြောင်းကိုမူကားတရားတော်ဤမေဒနီအစီအနှစ်ကိုထားပြီးအောင်ဗုဒ္ဓ၏ယူပအတရေကိုပင်အဖေသိအောင်ပြောပြဖို့အချိန်အများကြီးယူရပါလိမ့်မည်ထို့အတွက်နောက်ရက်များမှာအာပါတယပြောပြရစီဟုတောင်းပန်ရှာပါသည်ဗုဒ္ဓအတရေတော်နှစ်လိုပဲရှိလိမ့်မည်ကိုကကျွန်ုပ်ရိပ်စားမိပါသည်တကြတာကီဝင်မင်းမျိုးဖြစ်ခြင်းကြောင့်အသားရည်ဆိုပြေဝင်းဝါလျက်နူးညံ့သိမ်မွေ့မြည်မှာယုံမာစရာမရှိနိုင်ပါထို့ကြောင့်မင်းကလေးတို့ဤစိတ်နေသဘောထားအတိုင်းပုဂ္ဂိုလ်ခင်၍တရားကိုမင်ခဲ့လေပြီလောနောက်နေ့များတွင်လည်းဗုဒ္ဓထံသို့တွားပြစေဟုခွင်တောင်း၍ကျောင်းတော်ကိုအပေါင်းအဖော်များနှင့်တကွတွားပြန်လေသည်ကျောင်းတော်မှပြန်လာတိုင်းမိမိအိမ်ဤစီးစိမ်ဘောကအလုပ်တို့တွင်ပျော်ရွှင်မြူးတူးမှုနေသည့်ထက်နေကကျွန်ုပ်အပေါ်မှာလဲဝစ်ကြီးဝစ်ငယ်ပြုစုလျက်ယူသည်မှုများပူလာသည်ကိုတွေ့ရပါသည်အိမ်မှုအစီခံအချွေရန်တို့ကိုပင်ချိုးသားစွာဆက်ဆံ၍ခွင့်လွှတ်သည့်မေတ္တာတရားများထင်ရှားပေါ်လွင်လာခဲ့ပါသည်ထို့ပြင်ထူးခြားသည်ကတာမနာဟုဥရန်ကျူးသလိုတကူရဲရွတ်ဆိုနေတတ်သည်အိယာဝင်သည့်အချိန်တွင်ဖြစ်စီအိယာမှနိုးသည့်အချိန်တွင်ဖြစ်စီရုပ်စွာအစုံမတော်တဆလက်မှပစ္စည်းတစ်စုံတစ်ခုလွတ်ကျသည့်အခါတွင်ပင်တာမနာဟုရောင်၍အော်လိုက်တတ်သည်ထိုအခါကျွန်ုပ်မှစဉ်းစားစရာဖြစ်လာရပါပြီဗုဒ္ဓ၏အတရေတော်ကိုကြည်ညို၍ပုဂ္ဂိုလ်ဆွဲရှိနေလျင်ဗုဒ္ဓဟုသာအမြဲမြည်တမ်းနေစရာရှိသည်ယခုကဗုဒ္ဓ၏တပည့်တာဝကတာမနာများကိုတန်တကြည်ညိုနေသည်မှာအကြောင်းတစ်ခုဖြင့်ရှိကောင်းမည်ထို့ကြောင့်သမီးအားမေးလိုက်ရသည်သမီးတာမနာဆိုသည်မှာအတူနီတာမနာဆိုသည်မှာဗုဒ္ဓ၏တာဝကများဖြစ်ကြပါသည်ဖခင်တပိတ်ကိုဆွဲလျက်အိမ်စဉ်ကိုရက်လျက်ထမင်းတောင်းခံလေးရှိသူများမဟုတ်လောဟုတ်ပါ၏ဖခင်ဘယ်လိုလဲသမီးသူတောင်းစားနှင့်မချအောင်ရှိလေကြတကားဗုဒ္ဓကတားမြစ်ခြင်းမပြုလေရောသလားဗုဒ္ဓကိုယ်တော်တိုင်အိမ်စဉ်ကိုရက်၍တကာမလူသောစွန်းကိုခံလေးရှိပါသည်သူဤတပည့်တာဝကများကိုလည်းယဟန်ဖြစ်သည့်နေမှစ၍တသက်ပတ်လုံးခံစွန်းသာကြောင်းကြဆိုင်ထုတ်ပြုလုပ်ရမည်ဟုဩဝါဒပေးခဲ့ပါသည်။အိုသမီးသမုဒ္ဒရာဝမ်းတထွာဟုဥပမာပြုရသောလူဘဝ၌မိမိ၏ဝမ်းစာအတွက်ကြီးစွာသောလုံလဝိရိယဖြင့်
ရင်းနှီးမှရအပ်သောထမင်းကိုအလွယ်တကူခံယူစားနေကြသောလူပေါ်တွင်လူတင်စည်းများမဖြစ်ကြပေကုန်ဘူးလားလူတင်စည်းဆိုသည်မှာမရမနေအာနာဖြင့်တောင်းယူသူများကိုသာခေါ်ထိုက်ပါသည်ဖခင်တာမနာများမှာအင်ရှင်ကမပေးမလူလင်လေအေးဆေးစွာပင်ထွက်ခွာသွားကြသည်သာဖြစ်ပါသည်အလွန်အောက်ကျသိငယ်သောကိစ္စပေတကားဗုဒ္ဓသခင်သည်တာဂီဝင်မျိုးဖြစ်လျက်နှိမ်ချသောစိတ်ရှိသည့်ဤတူသူတပည့်တာဝကားတို့ကိုလည်းနှိမ်ချကျိုးနွံသောစိတ်ထားရှိစေလိုပါသည်အင်းစင်ကလောင်းလူသောစွန်းအာဟာရများမှာတအိမ်နှင့်တအိမ်တူကြသည်မဟုတ်ကောင်းဆိုးရောရာပူအေးပြော့မှာယတတနာမဖြစ်အောင်သုံးဆောင်စီလို၍လည်းဖြစ်ပါသည်အဖကိုယ်တိုင်နေစတူဝရွာသားတို့ဤလောင်းလူသမျှကိုတီးခံ၍စားနိုင်ရန်အလွန်ခက်ခဲပါလိမ့်မည်စားသည့်အခိုက်တွင်လည်းဤသည့်စားဝဲအမေမေကိုမြူးရည်မှန်ကြွလှပရည်စင်ပြေဖြိုးခြင်းကမတုံးပါဘူးလေးဖြာဓာတ်ဆောင်ဤကိုကောင်းသည်ရှင်အောင်တီလျက်အသက်မြတန်မမောပညာဖရာသာသနာကျင့်နှဖျားကိုကျင့်ပါနိုင်စေဝေဒနာဟောင်းသည့်မဖြစ်စေရာရာပိုင်များလျက်ခက်သိမ်းပြစ်ကိုမဖြစ်လေအောင်ချမ်းမြေ့အောင်ဟုသုံးဆောင်မိဝဲပါတတိဟုအမြဲနှလုံးသွင်းနေရပါသည်ဖခင်တမီပြောတဲ့ဖရာသာသနာကျင့်နှဖျားဆိုသည်ကဘာတွေများလဲအိုဖခင်တာမနာများမှာအချင်းတရဆက်မပြတ်ပြုလုပ်နေရသောကိစ္စနဲ့ရှိကြပါသည်တခုမှဗုဒ္ဓဟောကြားဆုံးမသောတရားအရရက်ကိုမှတ်သားတရစင်နေရသောအလုပ်တစ်ခုဖြစ်၍တခုမှဗုဒ္ဓဤကျင့်စဉ်အတိုင်းတန်တရားဝတ်မှလွတ်ကင်းရာလွတ်ကင်းကြောင်းဝိပဿနာအကျင့်ကိုအမြဲကျင့်သုံးနေရသည့်အလုပ်ဖြစ်ပါသည်ထိုကိစ္စရက်ကိုမပြုမကျင့်သောတာမဏေအားမြတ်စွာဘုရားကပြင်းထန်စွာရှုတ်ချခဲ့ရတော်မူပါသည်ဖခင်ဒါဖြင့်သူတို့ကိုယ်ကျိုးအတွက်ကျင့်ကြံအားထုတ်ဖို့ရာကိုဒါယိကာမများကပေးကမ်းထောက်ပံ့နေရသည်ဆိုပါစို့ကျွန်ုပ်ကဤသို့ရည်ရွတ်မြည်တမ်းလိုက်သောအခါသမီးယောဟန်နီသည်ဂိယူနာမျက်နှာထားဖြင့်ကျွန်ုပ်အားပြန်ကြားရှင်းလင်းလိုက်ပါသည်ကျမဤယေရှုရှင်အိုဖခင်ကျမအားနေ့စဉ်ထမင်းကျွေးနေသည့်အတွက်ဖခင်မှာမြည်သို့အကျိုးမြတ်ရပါသနည်းကျမအားလှပဆန်းကျဲအဝိအလေလေတို့ကိုစီရင်ထားသည်မှာအဖေတွင်တစုံတရာအကျိုးခံစားနေရပါသလားယောဟနီသင်ကငါဤချစ်သမီးအရင်မဟုတ်ပါလောဖခင်သည်အိမ်အမှုလုပ်လေယာအမှုလုပ်များကိုအဖေကြောင့်ထမင်းကျွေးထားပါသနည်းကျွေးနွားစင်မြင့်စားသည့်ဖခင်ပိုင်တတဝါများကိုလည်းအဖေကြောင့်အစာရည်စာမပြတ်ကျွေးမွေးနေရပါသနည်းအမှန်စင်စစ်ကဖခင်အတွက်ဥစ္စာစီးပွားစပါးဆန်ရည်အထွေထွေကိုရလိုမှုကြောင့်သာဖခင်အကျိုးမျှော်ကို၍သာကြွေးရခြင်းဖြစ်ပါလိမ့်မည်ကျွန်ုပ်အားလည်းသမီးဟုသောတမှုတရားတန်ရောစဉ်ကိုဖခင်ခံစားနေရခြင်းကြောင့်သာဖြစ်ပါလိမ့်မည်သမီးယောဟန်နီဤစကားတို့မှာတိမ်မွေ့သည်နှင့်အမျှနက်နဲခက်ခဲလာပါသည်မိမိပြုသည်မျှအမှုကိစ္စအလုံးစုံသည်မိမိ၏ကိုကြိုးတို့သာရှေးရှုခုံမင်းနေကြောင်းစစ်စစ်တွေးမှရေးရေးပေါ်လာတော့သည်အိုချစ်လာစွာသောအဖကျေးဇူးရှင်ဗုဒ္ဓသည်ခတ်သိမ်းသောတရဝါတို့၏လောကုတ္တရာအကျိုးငါပါရမီအမျိုးမျိုးကိုကြိုးစွန့်ကအဒွန်းကြာစွာစီပူတော်မူခဲ့ပါသည်ထိုဗုဒ္ဓ၏တာဝကတာမနာများသည်လည်းမြတ်သောလူကိုခံတော်မူထိုက်အောင်ကျင့်ကြံကြိုးစားမြတ်တရားကိုပွားများအားထုတ်နေကြသူများသာဖြစ်ကြပါသည်သမီးတို့၏အလိုရမတ်နှစ်သက်ဆွဲလန်းသောလောဘကိုပယ်ဖြတ်လူဒန်းနိုင်ရာပုဂ္ဂိုလ်များသာဖြစ်ကြပါသည်အိုဖခင်၏များစွာသောဥစ္စာတို့ကိုသူတစ်ပါးအားအတူရင်ပွားရအောင်ချီးငှားခြင်းပြုသည့်အခါ၌လက်တလောအားဖြင့်အကျိုးကျေးဇူးမဲ့ပ
ပေးလဲရသည်ဟုဆိုရမည်လောနောင်ကာလအဖို့အတူညွန့်ကိုရနိုင်တဲ့ကဲ့သို့လေယာ၌စိုက်ပျိုးအပ်သောကောက်ပင်ဟုသည်များသည်နောက်ကာလအဖို့အသီးနှင့်တကွသောစပားပင်များဖြစ်ပေါ်လာတဲ့ကဲ့သို့တာမနာတို့အားလောင်းလူအပ်သောစွန်းစားသည်တို့သည်လည်းသမီးတို့အဖို့အကျိုးကျေးဇူးများနိုင်ပါသည်ဟုဖြေပါသည်အဖေယောဟနီချစ်သမီးတာမနာတို့အားချစ်မြတ်နိုးလာသည်တကားချစ်သမီးပင်လင်ရဟန်းမကလေးဖြစ်နေလေပြီလားဟုကျွန်ုပ်ကရေသွမ်းသွေးလိုက်မိသည်တာမနာယဟန်တို့သည်ကမ္မထံလုတ်ကိုကောင်းစွာလှုပ်လူကြကုန်၏ပြင်းရည်ခြင်းမရှိပါကုန်ယာကားကို၎င်းဒေါသကို၎င်းစွန့်နိုင်ကြကုန်၏ထို့ကြောင့်သမီးချစ်မြတ်နိုးပါ၏အရိယာဇက်ယဟန်မြတ်တို့သည်များသောအကြမြင်ရှိကြကုန်၏တရားကိုဆောင်ကြကုန်၏တရားဖြင့်အသက်မွေးကြကုန်၏တခုတည်းသောကမ္မထံအာယုန်၌တည်သောစိတ်ရှိကြကုန်၏တတိရှိကြကုန်၏ထို့ကြောင့်သမီးသည်သူတို့အားချစ်မြတ်နိုးပါ၏အိုဖခင်ယဟန်တို့သည်ပစ္စည်းဥစ္စာစုဆောင်ခြင်းမရှိသည့်အတွက်တရွာမှတရွာသို့၎င်းတချောင်းမှတချောင်းသို့၎င်းငဲ့ကွက်ခြင်းမရှိပါဘဲအလိုရှိရာတောမြိုင်သာသို့ထွက်ခွာနိုင်ကြပါပေသည်တာမဏေတို့သည်ငွေကိုဖြစ်စေရွှေကိုဖြစ်စေခံယူခြင်းမပြုကြပါကုန်ပစ္စုပန်ရလက်ဖြစ်သောစွန်းသင်္ကန်းကြောင်းစီဟူသည့်ပစ္စည်းလေးပါးသာလျှင်ပစ္စဝေခဏတင်လျက်စင်ကျင်သုံးဆောင်နေကြပါကုန်၏အမျိုးလေးပါးမှအတီးတီးရဟန်းပြုလာကြကုန်သောတာမနာတို့သည်မိမိတို့၏ဇာတိပုံညဂုံမာနကိုစွန့်လျက်အချင်းချင်းညီညွတ်ချစ်ခင်ကြသည်မှာချီးမွမ်းဖွယ်ဖြစ်ခြင်းကြောင့်သမီးသူတို့အားချစ်မြတ်နိုးရပါသည်။အိုဖခင်သမီးအားယဟန်မကလေးဖြစ်နေချေပြီလောဟုဖခင်ကမေးသည်ကိုသမီးနေဖြင့်ဖြစ်နိုင်လင်ဖြစ်ချင်နေပါပြီဟုပြောလိုပါသည်။သမီးသည်ဗုဒ္ဓနှင့်တစ်ချိန်တွေ့မြင်ကြားနာရပြီးသည်မှစ၍တန်တရားမှလွတ်မြောက်ရာလမ်းစားဟုဆိုအပ်သောတောတာပန်အစဉ်သို့ရောက်ခဲ့ရပါပြီ။သမီး၏တည်ကြည်သောစကားကိုကြားလိုက်ရသည့်အတွက်ကျွန်ုပ်မှာတုန်လှုပ်ခြောက်ခြားသွားမိသည်။အံ့ဩတွေ့ဝေ၍သမီးမျက်နာကိုကြည့်မိသည်။ကျွန်ုပ်၏ကတွင်မှပွင့်ဟသွားမိသည်။ဘလို့လဲသမီးကိုယ်တိုင်ဗုဒ္ဓ၏တပည့်ဖြစ်သွားပြီလား။ဖခင်တို့မျိုးရိုးမှာမြင့်မြတ်သောမဟာဗြဟ္မာဖြစ်သည်ကိုသမီးသိထားပြီမဟုတ်လားလူသားဖျားဤတပည့်ဟု၍ခံယူသည်မှာမဟာဗြဟ္မာကြီးဤတပည့်ထက်တာလွန်မွန်မြတ်နိုင်ပါမလားသမီးထိုစကားကိုကြားလိုက်သောသမီးယောဟနီကကျွန်ုပ်အားနူးနူးညံ့ညံ့ဖြေကြားပါသည်ပညာရှိဖြစ်သောဖခင်သမီးဤစကားကိုစဉ်းစားဖြေစီခြင်းပါသည်တရဝတဦးတယောက်အတွက်မျိုးရိုးပြီးစားသည်အဓိကလားအကျင့်တီလားသည်အဓိကလားကျွန်ုပ်မှာလွယ်ကလေးမေးလိုက်သောသမီးဤပု္ပ္ပစာကိုနည်းနည်းစွာတွေ့ရပါပြီဤလောကမျက်မြင်တန့်စင်မွန်မြတ်သောအမျိုးကောင်းသားဆိုရညာလေကိုကျင့်တရားပြပြ၍သူတစ်ပါးကိုတတ်ခြင်းသူဥစ္စာကိုလူယူဖျက်ဆီးခြင်းသူမယားကိုပြစ်မှားခြင်းတေရီတေရက်ကိုနှစ်သက်ဆွေလန်းဗယံပရာရှိနေကြခြင်းကိုတွေ့နေရသည်ထိုသူတို့အားမိဘမျိုးရိုးကိုမှမငဲ့ကဲရဲ့ပြစ်တင်ရှောင်ခြင်းမုန်းတီးခဲကြသည်အမျိုးကောင်းတော်လဲအကျင့်ကောင်းမှလူအပေါင်းကကြည်ညိုကြသည်မှာဓမ္မတာထို့ကြောင့်သမီးဤစကားမှာငင်းနိုင်ဖွယ်ရာမရှိသမီးဤဖခင်ယေရှုရှင်ဗြဟ္မဏအစစ်တို့ဤအကျင့်ခုနှစ်ပါးကိုဖျားဗုဒ္ဓဟောဖော်ပြ၍ကျမနာယူခဲ့ရပါပြီသမီးဤစကားကိုအံ့အားသင့်လျက်ကျွန်ုပ်ကစောဒကတက်လိုက်မိလေသည်ဘယ်နဲ့လဲသမီးဗြဟ္မဏမျိုးမဟုတ်သောတကြတာကိဝင်ဗုဒ္ဓကဗြဟ္မဏတရားကိုဘလို့သိနိုင်ပါမလဲသစ္စာလေးပါးအမှန်တရားကိုကိုယ်တော်တိုင်သိသဖြင့်တ
တမ္မာသမ္ဗုဒ္ဓညီတော်မူသောဗုဒ္ဓသည်လောကီလောကုတ္တရာတရားအပေါင်းကိုအကျွင့်မဲ့တည်တော်မူခြင်းကြောင့်လည်းတပညုတဉာဏ်ကိုရရှိခဲ့ခြင်းဖြစ်ပါသည်ထို့ကြောင့်ဗြဟ္မဏတို့ဤတရားကိုဗြဟ္မဏအမိခံပုဂ္ဂိုလ်တွေထက်စေဆက်သေးချာတည်တော်မူခြင်းဖြစ်ပါသည်အဟောဝတ္တအံ့ဩဖွယ်ရှိလေစွာတကားသူဟောသောတရားကိုဖခင်အားတဆင့်ပြောကြားစမ်းပါလောဟုကျွန်ုပ်ကတောင်းပန်လိုက်ရပါသည်အကျဉ်သူသည်မကောင်းမှုဟုသမျှတို့ကိုအပပြုပြီးဖြစ်ခြင်းတဟုံဟုံမှန်မှနာမှုကင်းခြင်းသီလဆောင်ထိန်၍သမထဝိပဿနာနှစ်ဖြာသောအကျင့်ရှိခြင်းကိလေသာအငြိအစွန်းမှကင်းစင်ခြင်းအရဟတဖို့သို့ကြားရောက်ပြီးခြင်းမှန်ကန်သောမိအကျင့်ကိုကျင့်သုံးပြီးခြင်းယာကဒေါသမောဟဒိဋ္ဌိဟုသောတရားများမရှိခြင်းဤတရားခုနှစ်ပါးနှင့်ပြည့်စုံသည်ဖြစ်၍ဗုဒ္ဓကသူကိုယ်သူဗြဟ္မဏအစစ်ဖြစ်သည်ဟုရေရေဝံ့ဝံ့ဝန်ခံကြေညာထားပါသည်။အိုဖခင်မိမိကိုမိမိဗြဟ္မဏဟုမျိုးရိုးစင်ဆက်လက်ခံထားသောဖခင်သည်ထိုဗြဟ္မဏစစ်စစ်ကျင့်ဝတ်ဖြင့်ပြည့်စုံပြီးဖြစ်ပါသလော။ကျွန်ုပ်သည်အပြစ်ပြုမိသောတပည့်ငယ်သည်ဆရာရွှေဝဲရောက်ရပြီးတကယ်သို့ရာဇဝတ်ပြုမိသောအမှုသည်တရားသူကြီးထံမှသို့ရောက်ရပြီးတကယ်သို့မျက်နာပူစွာညှိုးလျော်ကာဖြင့်သမီးစင်စစ်တော်ကားထိုကျင့်ဝတ်တရားတို့ဖြင့်အဖေမှမပြည့်စုံသေးဟုဝန်ခံရမည်သာဖြစ်ပါသည်ဟုမနေတာ၍ဝန်ခံလိုက်ရပါပြီသမီးယောဟနီသည်ကျွန်ုပ်အားချစ်ခင်လေးစားသောမေတ္တာတရားအပြည့်အဝဖြင့်တစည်းစီကြည်ကနူးညံ့တာယာစွာဤသို့တိုက်တွန်းပါတော့သည်ဤသို့ဖြစ်လျင်ကကျမတို့သားအဖဗြဟ္မဏစင်စစ်ဖြစ်ရန်ကြိုးစားကျင့်ကြံကြဖို့သာရှိပါတော့သည်အိုကျေးဇူးတော်ရှင်မွေးတဖခင်သမီးအားဘိက္ခုနီပြုခွင့်ပေးပါလောဖခင်ကိုယ်တိုင်လည်းဆင်းရဲပေါင်းကိုကြောက်ရွံ့ညာအံ့ဒုက္ခပေါင်းကိုမနစ်သက်ညာအံ့တာတိကုံနှင့်ပြည့်စုံတော်မူသောဗုဒ္ဓအား၎င်းဗုဒ္ဓဤဝါဒတရားတို့ကို၎င်းဗုဒ္ဓဤတာဝကတာမနာတို့အား၎င်းကိုးကွယ်ရာဟု၍စီကပ်ပါလောအာသောတရားတို့ကင်းရာကုန်ရာဖြစ်သောနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကအားထုတ်ပါလေလောသမီးယောဟနီဤစေတနာမေတ္တာစကားတို့မှာကျွန်ုပ်ဤတကိုယ်လုံးကိုပီတိဖြင့်ထုံမွမ်းသွားစေပါသည်စက်တီးတဖြန်းဖြန်းထားလျက်နှစ်သက်ကြည်နူးအာယုန်ဒူးဖြင့်မိမှုမတက်ခံစားလိုက်ရပါပေ၏လက်ထက်ပဒမြထင်ရှားတင်ပြကြည်လိုက်ရတဲ့ကဲ့သို့မျက်ဝါးထင်ထင်တန်တရားအပေါင်းကင်းစင်လိုက်ရပါပြီဤ၍ဤမြဖုန်ကားဟုဓမ္မမေဒနီတရားတော်အစီနှစ်ကိုကျွန်ုပ်ထက်အရင်ဗုဒ္ဓထံတော်မောက်မှဈာနာလက်ခံခဲ့သည်ကိုနှစ်ထောင်အားရဂုဏ်ယူလိုက်မိပါသည်ထို့ကြောင့်လေးစားခြင်းကြည်ညိုခြင်းအမွန်အမြတ်ပြုခြင်းအားကိုးခြင်းတို့ဖြင့်သမီးယောဟနီအားတစည်းစီကြည်ကပီတိသောမနတအဖျားဖျားဖြင့်ဝမ်းသာရှင်ပြစွာဤသို့ပြောလိုက်ရပါတော့သည်အဖေချစ်သမီးယောဟနီငါဖခင်သည်အမျိုးနွယ်အားဖြင့်အစဉ်အဆက်ဝေါဟာရပြုလာခဲ့သောဗြဟ္မဏမသည်တဘာဝအားဖြင့်မဟာဗြဟ္မဏစင်စစ်အဖြစ်ကြီးဖြစ်အောင်ကျင့်ဆောင်ပါတော့အံ့သမီးအားလည်းမုံမြတ်လှစွာဝိပဿနာကျင့်နိုင်စေခြင်းကဘိက္ခုနီပြုခွင့်ပေးအံ့ငါသမီးကအဖေအတွက်လောကုတ္တရာအမွေပေးနိုင်သောသမီးလိမ္မာချစ်စရာပညာရှိလေးပါသည်သာဓုသာဓုသာဓုပုဏ္ဏိကထေရီအပါဒံဒုက္ခ